အစ္စရေးစစ်တပ်ဟာဟာမတ်စ်နဲ့ဟစ်ဘိုလာတပ်ဖွဲ့တွေကိုစစ်မျက်နှာနှစ်ခုဖွင့်ပြီးတိုက်ခိုက်နေချိန်မှာဒေသရင်ယုတ်တိရဖြစ်ပွားမဲ့ကဘေးအန်ဒီယန်နဲ့ပတ်သက်ပြီးလက်မနိုနိုင်ငံတောင်ပိုင်းမှာအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်အရိဒေသမှာတာဝန်ထမ်းဆောင်နေတဲ့ကုလသမဂ္ဂငြိမ်းချမ်းရေးထိန်းသိမ်းရေးတပ်ဖွဲ့ဝင်၅ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အတ
ဒီနေ့ကလည်းလက်မနော်ကျမ်းမာရေးဝင်ကြီးဌာနကအောက်တိုဘာ12ရက်ကပြောကြားခဲ့ပါတယ်။အစ္စရေးကတော့လက်မနော်တောင်ပိုင်းမှာဟစ်စ်ဘောလာစစ်သွေးကြွတွေကိုတိုက်ခိုက်နေတဲ့အတွက်အဲ့ဒီဒေသတွေမှာနေထိုင်တဲ့ဒေသခံတွေအနေနဲ့မိမိတို့နေအိမ်တွေထံပြန်မလာကြဖို့စောင့်ဝိုင်းကပြောကြားခဲ့ပါတယ်။စစ်တမ်းနှစ်ဆက်သုံးရက်ကစပြီးအစ္စရေးကလက်မနော်တောင်ပိုင်းကိုဝင်ရောက်တိုက်ခိုက်ခဲ့တဲ
ဒီဇင်ဘာလ 24 ရက်နေ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းပြောကြားခဲ့ပြီးအစ္စရေးစစ်တပ်ကလည်းအဲ့ဒီတုံးကြီးတွေကိုဂျာဖြတ်ပြစ်ချနိုင်ခဲ့ကြောင်းပြောကြားခဲ့ပါတယ်။